သူတို့နဲ့အတူတူသွားနေမလားကိုကစဉ်းစားရတာပေါ့ငါကူကကြားသတင်းရှိတယ်ငါမြင်ရမယ်ဆိုရဲအတိနဲ့လိုက်တာပဲနောက်ဒီလိုဟိုလှုပ်လိုက်မယ်လည်းမထင်ဘူးဘဝ600တရက်ကပြီးသွားပြီလေဒါတော့ပါမှာပဲဒါယူဒီနေ့မဟုတ်ပါဘူးမဖြစ်ပါဘူးသူကမြင်တာဆိုရင်ဒါလက်ကားတက်တက်မျက်လုံးစုံပြီးမြင်တာဒါတွေကရှိတယ်တကယ်ဖြစ်ခဲ့တဲ့ထောင်းတယ်ကြီးကွဲစရာတွေနာကြီးစရာတွေမချင်တဲ့စရာတွေဟောဒီတာဝန်အချင်းထောင်းကြီးထဲမှာဖြစ်ခဲ့တယ်ခင်ဗျာခင်ဗျာခင်ဗျာဘာလို့လာရတာဒီခင်ဗျာသူ့ရှိအခွင့်အရေးချက်ကြောင့်လဲထားရစရာဟုတ်ပါအဲထားရစရာဝင်နေခင်ဗျာခွင့်ပြုချက်ခင်ဗျာကျဲအဲ့ဒီပြောတို့ဆရာကြီးကတာဝန်ဘုလက်ရှိမှာတာဝန်ရှိရလို့ဟုတ်တယ်ဟုတ်တယ်ကျွန်တော်ပြောပြမယ်ဆရာကြီးကျွန်တော်ကသတင်းအေဂျင်စီရပါမြန်မာပြည်သူတွေဟာစစ်အစိုးရကိုဆန္ဒပြဖို့1988ခုနှစ်မှာလမ်းတွေပေါ်ထွက်ခဲ့ကြပါတယ်။ကနေဦးပိုင်းမှာဆန္ဒပြသူအများစုဟာကျောင်းသူကျောင်းသားတွေဖြစ်ခဲ့ကြပြီးနောက်ပိုင်းမှာတော့အနာဂတ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုဥဆောင်ဖွဲ့စည်းမဲ့သူတွေအပါအဝင်ဘဝပေါင်းစုံကပြည်သူတွေပါဝင်ရောက်ပါဝင်ခဲ့ကြပါတယ်။ဩဂုတ်လမှာတိုင်းပြည်အနှံ့ဆန္ဒပြပွဲတွေဖြစ်ခဲ့ပြီးရှစ်လေးလုံးတော်လန်ရေးလို့ခေါ်တဲ့လူလူအောင်ကြွမှုကိုစစ်တပ်ကအင်အားသုံးဖြိုခွင်းခဲ့ပါတယ်။အဲ့ဒီနှိမ်နင်းမှုကြောင့်အ ਨੇ ဆုံးရာနဲ့ချီတဲ့ပြည်သူတွေအသက်ဆုံးရှုံးခဲ့ပါတယ်။အဲ့ဒီနောက်စစ်အာဏာရှင်အုပ်ချုပ်ရေးလက်အောက်22နှစ်အတွင်းမှာထောင်နဲ့ချီတဲ့ပြည်သူတွေဖမ်းဆီးထိန်းသိမ်းခံခဲ့ရပြီးနှစ်ရှည်ထောင်ဒဏ်တွေချမှတ်ခံခဲ့ရပါတယ်။သူတို့တရွေကိုထောင်တွေထဲမှာနှိပ်စက်ညှဉ်းပန်းမှုတွေပြုလုပ်ခဲ့ကြပါတယ်။မြန်မာနိုင်ငံအနှံ့အကျဉ်းထောင်46တောင်ရှိပြီးဒီအကျဉ်းထောင်တွေဟာစစ်အုပ်ချုပ်ရေးလက်ထက်မှာလူအခွင့်အရေးချိုးဖောက်မှုနဲ့နာမည်ဆိုးကြော်ကြားတဲ့နေရာတွေဖြစ်ပါတယ်။အဲ့ဒီအထဲမှာတာရီထောင်ဟာထိတ်ဆုံးငှလို့ပြောနိုင်ပါတယ်။အခုကြည့်ရှုရမယ့်မှတ်တမ်းရုပ်ရှင်ကတော့1989ခုနှစ်ကတာရီထောင်မှာဖြစ်ပေါ်ခဲ့တဲ့အစုလိုက်အပြုံလိုက်လူအခွင့်အရေးချိုးဖောက်ခံရမှုအကြောင်းကိုပြန်လည်တွားရောက်စုံစမ်းပြီးဖော်ထုတ်ခဲ့တာဖြစ်ပါတယ်။ဆရာဆရာဒီမှာသတင်းမီဒီယာတွေတော့ကိုယ်ကလာပြီးတော့သတင်းဟိုဟာဓာတ်ပုံရိုက်နေတယ်ရထားပြတာမသိဘူးဟိုဟာဓာတ်ပုံရိုက်နေတယ်ရထားပြတာဆရာစီကိုသတင်းပုံမဲ့ပါအောင်ဆရာစီကိုလွှတ်ပြပါအောင်ရထားပြတာနိုင်ငံရေးအကျဉ်းသားအများစုဟာ1950အရေးပေါ်အဥပဒေပုံမှန်9ညနဲ့ထောင်နှံချမှတ်ခံခဲ့ရတာဖြစ်ပါတယ်ပြည်ထောင်စု၏လုံခြုံရေးကိုတော်လကောင်းမြဝင်းပြည်ပြမှုပြန်လည်ထူထောင်ရေးကိုတော်လကောင်းထိခိုက်စေရန်အကြောင်းစီသောနီလန်းတွေဖြင့်အများပြည်သူကြီးဒိုဒီမုတ်ပြည်သူတို့၏ကိုကျင်တရားကိုဖြစ်စေအပြုမှုကိုဖြစ်စေဖောက်လဲဖောက်ပြန်ဖြစ်စေရန်ကြံရွယ်၍တခုခုလှုပ်လျင်ဒိုဒီမုတ်ရင်းတို့ဖြစ်စေရန်အကြောင်းစီသောအပြုမှုကိုပြုလျင်ခုနှစ်နှစ်အထိထောင်နဲ့စီရင်ခြင်းခံရမယ့်အပြင်ဝေတံလည်းစီရင်ခြင်းခံရမည်ပဲခူးတိုင်းအနောက်ချမ်း NLD လူငယ်ခေါင်းဆောင်ကိုမျိုးတန်ဟာ1989ခုနှစ်ဇွန်လ19ရက်နေ့အာဇာနီနေ့အထိတ်မှန်လမ်းလျှောက်ချီတက်ပွဲကိုဥဆောင်မှုနဲ့ထောင်နဲ့ငါးနှစ်ချမှတ်ခံခဲ့ရသူပါ။ညနေတို့ခိုးဘက်ကနေပြီးခေါ်လာတယ်။ခေါ်လာပြီးတော့ဒီကော်ရတာနေပြီးတော့ဒီဟာအပေါ်တက်တယ်။တက်ပြီးတော့ကိုယ်လိုက်တာနဲ့ကျွန်တော်တို့ဒီအခန်းနေရတော့ပါနော်။အားလုံးပေါင်း18ယောက်ကိုတယောက်ကအသက်မပြေဘဲပြန်လှုပ်ပြီးတော့16ယောက်ကိုအမိတာရီစစ်ခုံရဲ့အမှတ်တက်ကနေအမိတ်ချခဲ့တယ်။လူငယ်နိုင်ငံရေးအကျဉ်းသား150ကျော်ကိုတာရီထောင်ပြောင်းရွှေ့ပြီးတဲ့နောက်သူတို့တွေကိုအထောင်လှုပ်တွေလှုပ်ဖို့ဖိအားပေးခိုင်းစေမှုတွေရှိလာပါတယ်ကျွန်တော်တို့ဆိုရင်ဒီဝက်တိုးတိုက်ကိုရောက်သွားတယ်ဝက်တိုးတွေထားတဲ့တကောင်ကိုတခန်းထားတဲ့ဝက်တိုးတိုက်ကိုရောက်သွားတယ်အဲ့ဒီမှာအဲ့ဒီဝက်တိုးတွေရဲ့တညာလုံးပါထားတဲ့ချီးတွေသေးတွေကိုတန်ရှင်းရေးလှုပ်ရတယ်အချမ်းမြေကိုပါ6ပြောင်နေအောင်ဆေးပြီးတော့မှအဲ့ဒါကို6အောင်ပြန်တော့ရတဲ့အထိလှုပ်ရတယ်အဲ့သူတို့အစာကျွေးပြီးကမှကျွန်တော်တို့မနေ့ထမင်းစားချိန်ရောက်ခါနေမှရေမှုအချိန်မီရေလေးနဲ့ပါချိုးပြီးတော့ပြန်ပေါ့နေကင်းပြန်ဝင်လာပြန်ဝင်လာပြုတ်ရင်တခါအဲ့ဒါသူတို့ကိုတန်ရှင်းပြန်လို့ဒါမျိုးတွေလောက်ရတယ်တပတ်မှာ3ချိန်လောက်ကျွန်တော်တို့အစာအိတ်တွေဆန်အိတ်တွေအဲ့ဒါတွေထမ်းရတယ်ပိုဆိုးတာကအဲ့ဒီဆန်အိတ်တွေဖွဲအိတ်တွေဆိုတာတဲ့ကျွန်တော်တို့ပဲပတ်နှမ်းပတ်ဆိုတဲ့ဒီပဲကျိတ်တဲ့အဖတ်တွေပေါ့နော်အဲ့ဒါတွေကိုအဲ့ဒီအဖတ်တွေကိုဒီဝက်စာအတွက်သုံးနေတာအဲ့ဒါတွေကိုထမ်းရတဲ့ခါပိုဆိုးတဲ့သူကအချုံနေရှိတာဆိုတော့ကြောကုန်းတွေတားနာတယ်ကျွန်တော်ကဒီခန္ဓာကိုယ်ကတချမ်းလောက်ပဲရှိသေးတယ်ကျွန်တော် 18 နှစ်သားပဲရှိသေးတယ်အဲ့ချိန်မှာလူပေါင်းတဲ့ဒီမိုကရက်တစ်ပါတီခေါင်းဆောင်ဖြစ်သူကိုတင်တန်းဦးကလည်းပုံမှန်9ညနဲ့ထောင်နှံချမှတ်ခံခဲ့ရပါတယ်။နိုင်ငံရေးကျင်းသားတွေအလုတ်ချဖို့အလုတ်ပေါ့အလုတ်ခိုင်းစီဖို့အာဏာပိုင်တွေကစူးစမ်းတယ်။ပထမအချိန်စူးစမ်းတယ်မအောင်မြင်ဘူး။ဒုတိယအချိန်မှာသူတို့က on book ပေါ့ on book ဆိုတာပေပါပေါ်မှာပေါ့နော်နာမည်ကိုခေါ်လိုက်ပြီးတော့အဖေနာမည်ဘယ်သူလဲ
ဖာတော်တို့အလုပ်လုပ်မပြောဘဲနဲ့အလုပ်ချလိုက်ဒါမဲ့နိုင်ငံချင်းတာလေအဲ့မှာတွေဆက်ပြီးတော့နိုင်ငံချင်းတာလေအလုပ်မလုပ်ရဘူးအင်္ဂလိပ်ကိုလိုနီခေတ်တော့အစိုးရကမခိုင်းခဲ့တဲ့အတွက်ကျွန်တော်လက်ရှိအစိုးရလက်ထက်မှာလေနိုင်ငံချင်းတာတွေအလုပ်လုပ်ဆရာမလိုဘူးလို့ပြောခဲ့အဲ့ဒီကနေတော့အညိုသေးထားပြီးတော့စက်တိုက်ဖြစ်ပွားလာတဲ့အင်းစိန်တောင်တွေပြဿနာတွေကိုအကြောင်းပြပြီးတော့ထောင်ပြောင်းခဲ့တယ်ပေါ့သူတို့ဒီမှာအလုပ်လုပ်နေတဲ့ငားညတွေပေါ့နော်သူတို့တာဝန်မှာနေကန်နိုင်ငံရေးအကျဉ်းသားတွေအလုပ်လုပ်နေတဲ့လူတွေကဒီဘက်ကပြောင်းလာတဲ့လူတွေကနိုင်ငံရေးအကျဉ်းသားအလုပ်မလုပ်ဘူးလို့ပြောတဲ့အခါမှာအင်းစိန်ကရဲဘော်တွေမရောက်လာခင်အထိကျွန်တော်တို့ကဒီအန်တီလီဘာလောက်ရမယ်ဆိုတာကျွန်တော်တို့မသိဘူးကျွန်တော်တို့ရဲဘော်တွေစုလိုက်တာပေါ့နော်အလုပ်ထဲမှာကျွန်တော်တို့တရက်ခဏတစ်ပြုတ်သွားပြီးတော့တွေ့ရင်းနဲ့စကားပြောစုပြောပြောပြီးတော့သူတို့ကိုလည်းပဲအလုပ်ချလိုက်မယ်တရင်နဲ့ကြားတယ်အဲ့တော့သူတို့ကိုလည်းပဲဒီအလုပ်ငင်းဆိုငင်းဆိုတဲ့အခါကျတော့ကျင်သူတို့ကိုပို့ပြီးတော့ငါတို့တောင်လောက်တာပဲဆိုပြီးတော့ပြစရာဖြစ်သွားလိမ့်မယ်အဲ့တော့သူတို့ပို့ပြီးတော့နှိပ်စက်ခံအောင်ခံရနိုင်တယ်အဲ့ဒီတော့ငါတို့လည်းအလုပ်မလုပ်တော့ဘူးငါတို့အလုပ်ဆန့်ကျင်တဲ့ဟာမျိုးငါတို့ကြိုးစားမယ်အဲ့ဒီညနေအဆောင်မပိတ်ခင်မှာပဲကျွန်တော်တို့ငဘူသဘောတူထားတဲ့ရဲဘော်တွေကိုမနေ့ကစမယ်လူတန်းစီတဲ့အချိန်မှာစပြီးတော့ကိုဘုတ်ကလည်းမဘုတ်ပဲထွက်ပြီးတော့ပြောကြတော့အလုပ်မလုပ်တော့ဘူးဆိုတဲ့အကြောင်းစပြီးတော့ပြောကြတော့ဆိုပြီးတော့ကျွန်တော်တို့အဲ့လိုဒီအားလုံးကအချက်ပြလိုက်ကြတာပေါ့ဒါဟာအန်တီလေဘာလို့ခေါ်တဲ့တာရီထောင်တွင်းလှုပ်ရှားမှုရဲ့အစပါပဲနိုင်ငံရေးအကျဉ်းသားတွေကထောင်တွင်းအဓမ္မလဝါပေးခိုင်းစေမှုကိုစန့်ကျင်ခဲ့ကြတာပါထောင်ချာရုံရောက်တဲ့အချိန်မှာဦးတင်မောင်လည်းကတော့အတိအကဖြစ်တယ်ပေါ့မင်းတို့ဖြစ်တဲ့ကိစ္စငါတို့ခေါင်းပေါ်အပုံမခံနိုင်ဘူးအဲ့တော့မင်းတို့လုတ်တဲ့ကိစ္စမှာငါတို့ကတော့မဖြစ်မနေအလုတ်မဖြစ်မလုတ်လို့အောင်ငါတို့ကခိုင်းရမှာခိုင်းတဲ့အခါမှာရိုက်တာနှက်တာတွေရှိမှာပဲအဲ့တော့မင်းတို့မလုတ်ချင်ဘူးဆိုတဲ့ပြငါတို့ကတော့ရိုက်နေမှာပဲအဲ့ဒီတော့ဖြစ်လာတဲ့ပြဿနာကမင်းတို့မှာပါတာဝန်ရှိတယ်ငိမ့်စားယူသွားပြီးဖြစ်တဲ့ထောင်မှုကြီးဦးမြင့်တန်းဟာဒီအန်တီလေဘာလှုပ်ရှားမှုကို1989ခုနှစ်ဒီဇင်ဘာလမှာကင်တွယ်ထိန်းသိမ်းခဲ့ရပါတယ်အကျဉ်းဦးစီးဌာနမှာထူးထူးချွန်ချွန်တာဝန်ထမ်းဆောင်ပြပြီးရာထူးတက်ဖို့ရည်မှန်းချက်ရှိတဲ့သူဟာအထက်အရာရှိတွေကိုသူ့လက်ရည်လက်စွမ်းပြဖို့အသင့်ဖြစ်နေခဲ့ပါတယ်။အဖတို့အကျဉ်းဦးစီးဌာနကိုဝင်လိုက်တယ်ဆိုတာကအကျဉ်းထောင်တာဝန်တွေကိုထူးထူးခြားခြားထူးထူးချွန်ချွန်လမ်းဆောင်ပြီးတော့ပြောင်ပြောင်တော့ရာထူးတွေတက်ပြီးတော့ကိုယ့်ဘဝအေးအေးဆန်းဆန်းနေခြင်းနဲ့ကိုယ့်ကိုယ်ရည်မှန်းချက်တည်ဖို့အဲ့ဒီခေတ်စနစ်မှာပြောင်ပြောင်တယ်ဆိုတာအဲ့ဒီနည်းနဲ့ပြောင်ပြောင်ရတာအကျဉ်းထောင်မှာအကျဉ်းထောင်မှာထူးချွန်တယ်ဆိုတာအဲ့ဒီနည်းနဲ့ပဲထူးချွန်ရတာဒီစိဟုတ်ချုပ်ရဲ့အရာရှိနေတည်ပြီးတော့ဒီအုပ်ချုပ်ရေးလုံခြုံရေးဝန်ထမ်းတွေရဲ့ပြောင်ပြောင်မှုဆိုတာနှိမ့်ဆက်ညှဉ်းပန်းမှုတာယာဝတီထောင်တို့မော်လနိုင်တို့ထောင်တို့ဆိုတာအဲ့ဒီလိုအရေးအခင်မျိုးတွေကိုနှိမ့်နှင်းမှုဖြည့်ရှင်းမှုစပယ်ရှယ်တည်ဆောက်ထားတဲ့ထောင်တွေစပယ်ရှယ်ဖွဲ့စည်းထားတဲ့ဝန်ထမ်းတွေတနည်းအားဖြင့်ပုံစံထောင်တွေအန်တီလေဘာလှုပ်ရှားမှုတွေမှာပါဝင်တဲ့အကျဉ်းသားတွေကိုထောင်အရာရှိတွေကချိန်ချောက်မှုတွေလုပ်ခဲ့ပြီးနောက်မှာတော့ဘေးအန္တရာယ်တွေနဲ့ကြုံတွေ့ရင်ဆိုင်ခဲ့ရပါတော့တယ်ဒီစာစီနေတဲ့အချိန်ကမင်းတို့တေချာစဉ်းစားတော့ထောင်မှာဝက်တကောင်တေးလို့ရှိရင်စားရက်နှစ်ရက်လောက်ကုန်တယ်လူတယောက်တေးရင်စားရက်တစ်ရက်ပဲကုန်တယ်ဆိုတဲ့စကားကိုထောင်မှူးကြီးဦးမြင့်တန်းကပြောခဲ့သူတေးသွားနိုင်လို့ပြောနေတာဒါကစားနေတာမဟုတ်စိတ်ကူးရင်တာမဟုတ်ဒါထောင်ဒါပါအမြဲပြောလို့ရှိရင်မင်းတို့မတေးသေးချင်ဘူးဦးတူမနာဟာဇီနာမန်အောင်ចောင်းတိုက်ရဲ့ចောင်းတိုင်ဖုန်ကြီးဖြစ်ပါတယ်သူဟာတာရီထောင်မှာတက်သားသိန်းစော်အဖြစ်1989ခုနှစ်ကတာဝန်ထမ်းဆောင်ခဲ့သူပါအဆောင်ကနေပြီးတော့သွားခေါ်ပါတော့ဆောင်ကနေပြီးတော့အဆောင်မင်းကြီးပေါ့မင်းကြီးကနေပြီးခေါ်ထုတ်လာတယ်ခေါ်ထုတ်လာပြီးချုံနစ်ကိုတခါလိုက်ပို့တခါလိုက်ပို့တော့အဲ့အချိန်မှာသူနာမည်စင်းနေပေါ့ဒီဘရန်နဲ့မှာအဖေနာမည်မိနာမည်ဘလူးအမောင်ဘလူးသုံးလေးတိုက်ဟိုကရောက်တယ်မှာရောက်တယ်တူရတခါအဲ့ရနေတခါမင်းကြီးတခါသွားမင်းကြီးကနေတခါသူရစင်ငယ်စင်ငယ်ပေါ့နယောက်ကနယောက်ကဖြစ်ရအောင်နယောက်ကနယောက်ကနယောက်ကတော့နယောက်တော့နယောက်တော့နယောက်တော့ဒီအလိုပဲပို့အားလုံးအခန်းထဲကိုတွင်းပြီးသွားပြီဆိုတဲ့အချိန်ကျတော့ကျွန်တော်တို့ကိုအကုန်လုံးပဲဒီနောက်ကျောပေးပြီးတော့ထိုင်ခိုင်းထားပြီးတော့အဲ့အချိန်ထိုင်ခိုင်းတဲ့အခါမှာတော့ကျွန်တော်တို့ကစောင့်ကြောက်ထိုင်ရတာပေါ့နော်ငုတ်တုတ်ထိုင်ထားရတယ်ငုတ်တုတ်ထိုင်ပြီးတော့ဒီလက်ဘော်ကိုဟိုကောင်ဇက်ဘော်ကိုဒီလက်တင်ပြီးတော့ဒီလိုရှက်ပြီးတော့ကားထားရတယ်ကြာကြာပဲထိုင်နိုင်မလဲငုတ်တုတ်ထိုင်တယ်ဆိုတော့ညောင်းလာတယ်ကြိုက်ခဲလာတယ်ကြွက်တက်လာတယ်ဆိုလို့ရှိရင်အဲခြေထောက်ကိုဆန့်ရင်အဲဆန့်တဲ့ကောင်ခေါ်ရိုက်တာပါနောက်ကိုဆုတ်ခဲရတော့သူတို့ရှေ့ကိုမလှဲခိုင်းဘူးသူတို့မျက်နှာကိုအမြင်မခံဘူးလှမ်းကြည့်လို့မှမရဘလို့ကလှမ်းကြည့်လို့မရမမြင်သေးအောင်ဒါဘာလို့နီးပဲအကုန်မှောက်တာပဲမှောက်ပြီးတာနဲ့အဲအကျဉ်းသားတွေကိုဘာဆက်လုပ်လဲခင်ဗျအဲ့ဒါတော့လူအပ်တယ်လို့လုပ်တာပါတက်နင်းတာတို့ဒုံးနဲ့ရိုက်တာတို့တရွတ်တိုက်ဆွဲသွားတာတို့50နဲ့60ကြားမှာရှိမှာအဲ့ဘွန်းနန်းကြီးက
ไอ้เราก็เอาไปดูปีที่เราไปจันทร์เราใหญ่กว่าใหญ่เด็กขามาเชี่ยก็เชี่ยวจันทร์เราเหมือนตัวเราไม่ยาวจันทร์เราทีแรกก็เลยเราดูมาเปลี่ยวดอกที่จะเชี่ยทาร่าพี่เด็กด้วยเราดูมาเปลี่ยวดอกไปเนี่ยจันทร์เราจากคนเดียวใหญ่เด็กใหญ่เด็กใช่ไหมเชี่ยวปีเราไปเชียงบุรีเลยที่เปลี่ยวตัวเราเราไม่มีดอกจันทร์เราเชี่ยวตัวจริงในตัวเราไม่เชี่ยวพันธุ์เด็กนักการเลยอันนี้ลุงเอ๋พ่อเวงก็เตรียมยุทธ์เลยปู่ม้างานยานเนี่ยเท่านั้นชามาขันทายาวาเลยตัวฮะดองซันสุจีอุติอุเน่ชาไหนเอ๋จินารีลุ่มยาวีด้วยสังเกตเห็นสนับยาตองสูเกราจังเท่านั้นชาวเน่จะขันเกียร์ราบะท้องกูอยากเชื่อกูกูเน่ดิฉันบอกละนั่นสตองยานเน่นั่นสลียานเน่นั่นสงายนี่นี่มาจนเราไอ้ยัดตองยานสโลมาจีกวยเสียรีนาจีเสียรีมาเจอหน้าเสียรีฮอริตาบริเจนท้องยามาเช็คเลยจนเราดูเลยนี่เสร็จเช่นนี่ปั้นเช่นขังเงียบอะไรแล้วขังเงียบอะไรขาฉันรู้นะจิมูรีเนี่ยดูกูดีเนี่ยเอาเปลี่ยนยังไงอะไรขาอะไรกับพี่แค่เด็กพี่เด็กโกนงอ่ะฉันรู้ด้วยแม้แต่ยี่ยมยังลงเนี่ยมาปอลานี่ตัวแม่ยานี่วะเนี่ยฉันรู้เลยจ้ารู้ฉันรู้ว่ายายมาขังทับยี่แล้วพี่เด็กขาจ้ารู้สองไต่บงนี่มาปงนี่เลยวันนี้เนี่ยซีบีใหญ่แล้วซีใหญ่แล้วมาว่าไหมมาว่าเลยขามาแค่พูดนาบีว่าแค่เนี่ยมาเลยวันนี้นี่สองนี่วิวทุ่งเนี่ยวันใหญ่แล้วตัวใหญ่แต่จะเช่นเช่นเปรี้ยวๆๆๆๆดูมันอารมณ์มันเพี้ยนๆเนี่ยบรงๆๆสูงๆใหญ่แต่กูโจ้ที่แต่ซีตี้นี่ดูขนาดโจ้เพี้ยนแน่บ่เนาะโจ้เพี้ยนแน่ใหญ่ขนาดเลยพี่รอเพี้ยนใหญ่ได้คำมาเลยดิลูบ่เนาะเพี้ยนใหญ่ได้คำมาเลยดิลูนั่นเสียงอยู่เลยเพี้ยนใหญ่ดิมอจีไล่ด่านเนี่ยดิกูจะช่วยดิลูเองดิลูไม่น่าอยู่ไปบ่เนาะตัวมอจีอะปงสันนี่ทายาเลยเนาะดิลูมีทายมีอะไรทายาอะไรใหญ่ขนาดไหนใช่ไหมเนาะดิลูมีทายมีว่าใหญ่ได้ด้วยตีนี่ได้เนี่ยดิกูรู้บ่อะไรมีใหญ่ขนาดทุกที่อาจารย์เราจะมาถ่ายในนอกเลยใช้ทารีแทนเนี่ยสอแต่ที่อาจารย์จะปูพี่มาถ่ายในนอกไอ้เรื่องนี้บอกไอ้เรื่องนี้ปูงานนี้ถ่ายมีใหญ่เด็ดด้วยปูพี่ก็พิมพ์แทนนะถ่ายอะไรยากเลยปะเนาะกระเป๋าพี่มันแตกขาดนะจนเราไอ้เชนเราโดนขาดมาเลยเอ้ยยังจะแก้ปูบ่เลยอ้าลุงยาวแก้จ้าไม่ลุงยาวอาลุงดีบอกกูนะนาบีอ้อนี่จ้าปะเนาะที่เดี๋ยวนะแต่คนในเนสเซชันเนี่ยเราดูจังหวะนี้ดีมากเลยออราတော့ออราပါနာလို့ออราပါเนาะနာရဲအမလီဆိုရဲဥစ္စာမရီတော့ออရဲကြောက်ပါပြီလို့တော့မออကြအဲ့ဒါကြောင့်လဲသူကပို့ရိုက်တာကြောက်သွားဖို့လို့တယ်လေကြောက်သွားဖို့လို့နောက်မဖြစ်ဖို့လို့တယ်ထပ်ပြီးအဲ့ဒီလူကဓာမျိုးထမလို့နိုင်အောင်အဲ့ဒီလူလို့တော့နောက်လူကထအတုမယူဝဲအောင်စိတ်ကိုချိုးနေပြီလားစိတ်ကိုဒဏ်ရာပေးပြလိုက်တာပေါ့ဒါကတော့ပါမှာဒါယူဒီနေ့မဟုတ်ပါဘူးမဖြစ်ပါဘူးသူကညင်းတာဆိုရင်ဒါလက်ကားတက်တက်မျိုးလုံးစုံပြီးညင်းတာဒါတွေကရှိတယ်တကယ်ဖြစ်ခဲ့တယ်မတားဘူးလားအဲ့လိုလုပ်တဲ့အခါမှာတပါးတော့အဝေးမှာရှိနေတယ်ကိုကဲတဲ့သူအဲ့ဒါလုပ်ဖို့လွတ်လိုက်တာပဲလေအဲ့ဒါလုပ်ဖို့လွတ်လိုက်တာပါလိုက်တာကတားတာမဟုတ်မသေးစေနဲ့မျက်နှာမှာဒါအထူးဖြင့်မျက်ဒါရောက်မျက်နှာမှာမရစေနဲ့တွားမကျူးစေနဲ့ပေါ်လွင်လွန်းလို့တရားရုံးတွေနေထုတ်စေပေါ်လွင်လို့ဒရင်တော့တွေဓာတ်ပုံရိုင်ပေါ်လွင်လွန်းလို့အဲ့တုန်းကစိတ်ပါလက်ပါအောင်လုပ်ခဲ့တာလားအစိတ်ပါခဲ့ပါတယ်စိတ်ပါခဲ့ပါတယ်စိတ်ပါလက်ပါငတ်တောင်အောင်ဒါငတ်တောင်အောင်လို့ခိုင်းပြီးလုပ်တာပါတကယ်စိတ်ပါလက်ပါဆောင်ရွက်ခဲ့တာပါဒီဖိနှိပ်မှုစနစ်ပုံစံကိုစစ်တပ်လက်အောက်မှာရှိတဲ့ပြည်ထောင်ဝင်ကြီးဌာနကချုပ်ကင်ထားတာဖြစ်ပါတယ်။ဒီ anti labor လှုပ်ရှားမှုကိုမြန်မြန်ဆန်ဆန်ကင်တွယ်ထိန်းသိမ်းမှုအထက်အာဏာပိုင်တွေကထောင်ဝင်နှန်းတွေအပေါ်ဖိအားပေးလာပါတယ်။အဲ့လိုထစ်ခနဲရှိပြီဆိုတော့ဘာလို့ຢာလို့အစဉ်ရှိတဲ့သူရောထောင်မှန်ကြီးဥမြင့်တိန်ကိုတိုင်းအိမ်မပြားတော့ဘာလို့ကိုတိုင်းကိုသူများကိုလည်းမအေးအောင်လှုပ်ထားတယ်။ဘာလို့ကိုတိုင်းလည်းမအေးရတဲ့သူတွေမှာပါတယ်။ဝန်ထမ်းတွေကို style မှိုင်အထက်ထဲတယ်နေရတော့ရပေါ့နောက်ပြီးတဲ့အခါသူတို့အထမင်းမကြွေးဘူးသူတို့ဝန်ထမ်းတွေဆားလောင်လာပြီနောက်ပြီးတော့သူတို့အပြစ်ထွက်ခြင်းနဲ့စောတွေနဲ့သူတို့ရဲ့အမုန်းတရားတွေအညှိုးတရားတွေကကျွန်တော်တို့ရှိပုံလာတယ်အဲ့တော့ကျွန်တော်တို့ကနှစ်ထပ်ခွန်းခံရတော့ပေါ့တရားလဲကိုတရားဗိုက်စာနေတဲ့အချိန်ဗိုက်စာနေတဲ့အချိန်သူတို့ကလည်းလက်မမတို့အာဘာဖြစ်တယ်ညာဖြစ်တယ်အကုန်လုံးမကွာပြောနေကြတော့မစားဘူးမလုပ်ဘူးအာဘာဖြစ်တယ်ဆိုတော့အထက်ရောက်လာတော့အေးမစားမလုပ်ငါတို့လည်းမစားဘူးမလုပ်ဘူးဆိုတော့ရိုက်ကြတာပေါ့55မိနစ်ချာ55မိနစ်ချာအဲ့လိုလာလာရိုက်တာ3ချိန်ရိုက်ခံရတတိယဒုတိယချိန်တကားဖွင့်တာတတိယချိန်ကျတော့တော်တော်လေးကိုထိတ်လန့်သွားပြီလေဒီအုတ်ခဲကျိုးတွေထုတ်ပြီးတော့ကျွန်တော်ခင်းထားတဲ့အိုက်လန်းပေါ်မှာကျွန်တော်တို့ထားတယ်အစိုးနဲ့အင်ဂျင်နဲ့ပဲဝေခိုင်းတယ်ဝေခိုင်းပြီးတော့ကျွန်တော်တို့ကရောင်းကြိုက်ခိုင်းတယ်လက်ကိုဒီလိုရှက်ခိုင်းတယ်ရှက်ပြီးတော့ဒီလိုလှုပ်ပါတာလှုပ်ပြီးတော့ဒူးရဲတထောင်ရဲ့လေးဘက်ထောက်ရတာပထမအဦးဆုံးအတုံးမှာရိုက်ခံတဲ့မောင်မောင်တင့်ဆွေပေါ့နော်မောင်မောင်တင့်ဆွေဆိုရင်အစာအိမ်ပေါ့နော်သူမစစပီးချင်းရိုက်ခံရတဲ့အတွက်သူကအစာအိမ်ပွင့်ပြီးတော့နေရာမှာတွေးနေပြီးတော့ချက်ချင်းဆေးုံထုတ်ရတယ်
နိုင်ငံရေးအကျဉ်းသားတွေကိုရိုက်နှက်ညှဉ်းပန်းနေရဆိုတဲ့သတင်းဟာအင်းစိန်ထောင်ကပြောင်းရွှေ့လာသူအချို့ကိုထားတဲ့တီးတန့်တိုက်ကိုရောက်ရှိခဲ့ပါတယ်။အဲ့ဒီအထက်ကတယောက်ဖြစ်တဲ့ကိုလာထွေးဟာចောင်းသားလူငယ်၈ပါတီညွန်မောင်းအဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ပါတယ်။သူဟာအခုတော့ရဟန်းဘဝခံယူထားခဲ့ပါပြီ။ဟို23 24မှာတည်းကခုနလိုဟလာတော်ချပေးပြီးမိချောင်းတော့သွားပြီးဝိုင်းရိုက်နေပြီးကြုံနေတာအကုန်ရိုက်တယ်။အဲကန်တယ်ထိုးတယ်အဲ့ဒါကြီးအကုန်လုံးကတော့ကြားနေပြီ။ကြားနေပြီ။ဒါတွေ့တာတော့မဟုတ်ဘူး။ဒါမတရားဘူးနိုင်ငံရေးသမားတွေကိုအလုတ်ချစရာမလိုဘူးဒါအစ်စိန်မှလည်းပဲဖြစ်ခဲ့ပြီးပြီအဲ့တော့ထောင်ပိုင်းကြီးကိုခေါ်ပေးပါပေါ့ထောင်ပိုင်းကြီးစီတော့ခေါ်ဆောင်ပြန်ဘူးသုံးလေးတိုက်ကိုလိုက်လို့ရတယ်သူတို့နဲ့အတူတူသွားနေမလားကိုကစဉ်းစားရတာပေါ့ငါကကြားသတင်းရှိတယ်ငါမြင်ရမယ်ဆိုတော့အတိနဲ့လိုက်တာပဲနောက်ဒီလိုဟိုလှုပ်လိုက်မယ်လည်းမထင်ဘူးဟိုကရှေ့ကတည်းကပြီးသွားပြီလေအဲ့ဒီကိုရောက်တာနဲ့ဒီပိုင်းနဲ့ဝိုင်းပြီးသားဖြစ်နေပြီဝိုင်းဆိုတော့ကတော့အများကြီးပဲအများကြီးဆိုတော့သူကဆောင်းကြောင်ထိုင်ခိုင်းလိုက်တယ်။အဲခေါင်းငုတ်ထားခိုင်းလိုက်တယ်။အဲ့ကြတော့မမြင်တော့ဘူးပေါ့။မမြင်တဲ့အခါကျတော့မှခုနကလိုဟိုလက်နဲ့ခြေထောက်နဲ့တကိုယ်လုံးကိုလာပြီးတော့ဖိနှိပ်ပြီးတော့မြင်လာတာတွေဖြစ်နေတာပေါ့။ဒီအရေးပြီးသွားလို့ပြဿနာကြီးတက်နောက်ထပ်ပြဿနာကြီးတက်လို့တဲတိုက်တွေပဲကျွန်တော်တို့ပိတ်ခံခဲ့ရတယ်။အဲ့တော့ဦးမင်းကျော်ပြောတော့ငါမှတနက်ရှိအပေါ်ကအမိတ်ပေးရင်မျိုးပြတ်တတ်မယ်လို့ပြောတယ်။အဲ့တော့ကျွန်တော်အားလုံးရဲ့ကိုယ်စားတစ်ခုပြောတယ်။ကျွန်တော်မှလက်ရှိတနက်ရှိခင်ဗျားဘယ်သူမှအမိတ်မပေးပြတ်တတ်လိုက်မယ်လို့ပြောတယ်။ဘာဖြစ်လို့လဲ။လူသားမဆန်တဲ့သူတို့ရဲ့ပြောဆိုမှုမခံနိုင်လို့ဆိုမင်းဆိုတော့ဒီဝန်ထမ်းတယောက်ရှိတယ်အဲ့ဒါအငယ်ဝန်ထမ်းเนี่ยအကြီးတည်းอ่ะဆိုလို့ရှင်ထောင်ပိုင်းလေးဦးတင်မောင်လွင်ရဲ့နောက်ထောင်မှုကြီးဦးမြင့်တန်းရဲ့သူတို့ကိုတော့ကျွန်တော်ဘယ်တော့မှမမေ့နိုင်ဘူးဒါအဆိုးဆုံးလူတွေတည်းอ่ะသူတို့ပြောမဲ့တာပြောနေတာကွာဒီ operation ကြီးကိုဦးစီးကိုခင်းနေသူဘယ်သူစရာလှည့်ကြည့်နိုင်ခွင့်မှတ်သားနိုင်ခွင့်အခြေအနေနဲ့အခြေခံလုံးဝမပြီးအလောက်အလှင်အမြန် rush ခြေမုန်းနေနေကျွန်တော်တို့ဖြစ်စဉ်မှာပထမဆုံး2ယောက်ချင်းတွဲပြီးတော့ရိုက်ခံတာ16ယောက်ရှိတာပေါ့16ယောက်ရှိတယ်နောက်ပြီးတော့ထပ်ပြီးတော့လိုက်လာတဲ့ကျွန်တော်တို့အင်းစိန်ထောင်ပြောင်းရဲဘော်တွေတဲကပါလာကြတာပေါ့အုပ်စုလိုက်အုပ်စုလိုက်ပါလာအားလုံးပေါင်းစုစုပေါင်းကျွန်တော်တို့ anti labor လောက်ကြတဲ့ရဲဘော်တွေ95ယောက်ရှိတယ်3ရက်ကြာရိုက်နဲ့ညှဉ်းပန်းမှုတွေဖြစ်ခဲ့ပြီးတဲ့နောက်မှာတော့ထောင်အာဏာပိုင်တွေကနိုင်ငံရေးအကျဉ်းသားတွေကိုအထမလှုပ်အားပေးမခိုင်းစေတော့ပါဘူးဒါပေမဲ့လေဒီတိုက်ပွဲကိုအနိုင်ရဖို့ကျင်းသားတွေဘက်ကပေးခဲ့ရတဲ့တံမိုးဟာကြီးမားလှပါတယ်။ပြီးတော့မှကျွန်တော်ကဒီတွေးအန်တာပေါ့နော်ကျွန်တော်တွေးအန်နေတွေးအန်နေခါမှာထောင်ဆေးုံတက်ထောင်ဆေးုံမှာနှစ်ပတ်လောက်ထားပြီးတော့မထူးတော့မှတာရီဆေးုံထွက်ထွက်တော့မှပထမဆုံးရိုက်တဲ့ဓာတ်မှန်ကြောင့်မလို့နံယိုးအက်သွားတယ်ပေါ့နော်လေးကြောင်ပေါ့နော်အက်နေတယ်အက်နေတဲ့အတွက်အဲ့နံယိုးအက်တာကိုပြန်လုပ်မယ်နောက်ထပ်ဓာတ်မှန်ကြီးရိုက်လို့မရတော့ကျွန်တော်တို့တပတ်လောက်ကြာတဲ့အထိကျွန်တော်တို့အင်ဂျင်နဲ့နိုင်ဟိုအသားနဲ့တပတ်လောက်ကြာမှကျွန်တော်တို့ကြွားတယ်။တွေးတွေပြီးဟိုတငံရေးလို့ခေါ်တာပေါ့။အဲ့ဒါတွေနဲ့ကတ်နေတာ။ဂျိုးပင်ကောင်းမြို့က NLD အဖွဲ့ဝင်ကိုဇော်ထွန်းဟာသူ့လှုပ်ဖော်ကိုင်မဲ့ကိုမျိုးတန်းနဲ့အတူအာဇာနီနဲ့ချီတက်ခဲ့မှုကြောင့်ထောင်ချခံခဲ့ရသူပါ။ ND Labor လှုပ်ရှားမှုမှာပါဝင်ခဲ့တဲ့သူဟာရိုက်နဲ့ညှဉ်းပန်းခံခဲ့ရပြီး1992ခုနှစ်စက်တင်ဘာလမှာလွန်ငင်းချမ်းသာခွင့်နဲ့လွတ်မြောက်ခဲ့ပါတယ်။နားတိုင်းနဲ့သူရောက်အောင်လားဘာမှမကြလို့ထောင်အထွက်လာပြီးတည်းကအခင်းဆိုအသားဟင်းဆိုမစားနိုင်ငားဟင်းလေးအဲစံပြုတ်ကလေးပဲပါဘလောက်တောင်နှိပ်ဆက်ခံလိုက်ရလဲဘူးကျော်စင်တို့ကအဲ့ဒီချိန်မှာဇော်ထွန်းကာကွယ်လို့သာသူအများကြီးတက်တာလားအဲ့မကောင်းတဲ့ခြေတော့ပါရိုက်ချိုးပလိုက်ကွာဆိုတာမျိုးတွေပြောဆိုပြီးတော့ကိုတမင်ဟိုရည်ရွယ်ပြီးတော့ရိုက်နေတဲ့ဟာတွေဂျားတယ်မှာမှာကိုဇော်ထွန်းကဒါကိုကာပြီးတော့ဆိုတော့သူအများကြီးခံခဲ့ရတယ်မုံမမနဲ့စိတ်တယ်သူမခန်းချင်းမခန်းချင်းစိတ်တယ်သူအရန်ရှိတယ်အဲ့လိုမျိုးလေးကလေးနေရတာသူလည်းမုံမမနဲ့အလုပ်ကိုတခုမှမလုပ်ခဲ့တလလုံးလုံးကလေးတွေအတို့မခံဘူးသူတို့နှိစက်ထားတော့ထောင်သာတွေ့တဲ့အချိန်မှာကလေးတွေကတန့်ပြန်လာအဝိစားအစ်စ်တွေလဲပြီးတော့မှတွေ့ခိုင်းတာကျွန်မတို့အဲ့တော့ကိုကလေးတွေအကောင်းပဲလို့ကိုတို့ကထင်တာပေါ့နော်နောက်ကြတော့မှကြားတာတော့အဲ့လိုမသေးယုံတမဲသေးလူမျိုးပါနှိစက်ခံအရိုက်နဲ့ခံရတယ်ဆိုတာကိုကြားခဲ့ရတာတားလွတ်လာအိမ်မှာတပတ်လောက်ပဲနေရတယ်လေနေပြီးတော့မအူလေးနဲ့အလုံလိုက်သွားတာပကူအမေတို့တွေပေါ့နော်ตาအသားတွေထောင်မှလုံးကအဖေရောအမေရောပြန်မငဲ့တာရှာပြီးတော့ตาကိုပေါ့အကျိုးသားပြီးတော့ထောင်ကိုလာပြီးတော့ပေးတာကျူးတာပေါ့နော်ตาမှာဝတရားရှိတယ်အမေနဲ့အမေတို့သားတလဲပြန်ပြီးတော့ရှာကျွေးအောင်မယ်ဆိုပြီးကျွန်မပါတယ်လုံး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 လုံ
ไอ้ก้าเกกูจะมาไล่ปุ๊บเลยไอ้ก้าบอกแต่ตัวเรามีเงินอ่ะจะมาด้วยจะมากูน่าสงแต่ชีสิงมีอะไรน่าสงบ่เลยฉันเล่าจ้ะกูเลี้ยงเสียลูกเจ้าเนี่ยนะจะมาเสียงมาแต่ตายเสียงดินหาเลยมันจะตามเรื่อยตัวทางนี้พี่ฮัมบอกแล้วป่ะเนาะนี่มันกองเสียเลยหรอท่านลุงเสียละเพราะตู้นี่แหละอ่านแล้วบอกเราตีแม่ยาวพวกไปทูน่ะมาได้ตู้นี่อ่านดินนายโหดีเลยนะพี่ว่าจอกแก่แต่ดีมาปอนเนาะทางอะไรแท้มาရှိတယ်ပေါ့เนาะเบลตัวတော့ဖြစ်ခဲ့တာလည်းဥရှိအောင်ရမေးတော့ဥရီကနေပြီးတော့ဟိုဟာတားကြီးရပေါ့เนาะထောင်ချက်သေးတယ်ပေါ့နိုင်ငံရေးမှုလည်းဆိုတော့ဖြစ်အောင်ကသူတည်သွားပြီးတိချက်ကိုထောင်ချက်ဘူးလည်းဆိုနေอ่ะကိုကြီးမှာယောဂအခန်းဘာမှမရှိဘူးထောင်ထဲကညင်းမနှိပ်ဆက်လို့သာသိရတယ်လို့ကျမတို့ကတော့တထစ်ကြပြောပါတယ်ဆရာဝန်ကလည်းပဲပြောခြင်းတယ်သူကเนาะဒီနိုင်ငံကိစ္စနဲ့အရင်ချက်ချက်မတည်ဖြစ်နေခါကြတော့သူမပြောတာဘူးပေါ့အဲဝင်ရဲ့မချက်တည်းရတော့ဒီအသေးကြွေးကြပျက်စီးသွားတယ်လို့ယူဆပြီးတော့ယူဆတယ်ပေါ့သူစေးစားတယ်မှာဒီမှာလဲစေးစားပါဒါစေးစားရွက်တည်းပါဒီ25နှစ်တောင်ကြာသွားပြီဒီစေးစားရွက်တည်းအဲ့ဒန်နေနဲ့ထောင်ထဲမှာချိနေသွားတယ်အပြင်ရောက်တော့တည်သွားတဲ့သူတွေအတွက်ပေါ့ဘာဝန်နဲ့စကားဘာပြောခြင်းအဲ့အန်တီလေးပါနဲ့ဖြစ်သွားတယ်ဟုတ်အဲ့ဒါကတော့ဝန်နဲ့စကားကတော့ထောင်ဝန်ထမ်းတွေကိုသာလဲမပြောခြင်းပါဘူးထောင်ဝန်ထမ်းတွေနော်ခံသွားတဲ့သူတွေကိုလည်းတူဦးချင်းအနေနဲ့ဗာမပြောချင်ပါဘူးပြောချင်တာကတော့အဲ့ဒီအဖြစ်အပျက်မျိုးကြီးကလူအဖွဲ့အစည်းမှာမလိုလားအပ်တဲ့ကိစ္စဖြစ်တဲ့အတွက်ပြောရလိုက်တာသူတို့လုံးလုံးမရှိမသားနေတဲ့လူတွေဟောဒီဖြစ်ရတဲ့စကလုံးတွေစော်ကားတာတွေဟုတ်လားခံစားမှုတွေအားလုံးဒီခုနကအတွေးခေါ်နဲ့ဆင်ခြင်တုံတရားနဲ့ဉာဏ်ပညာနဲ့အတိုင်းတာပေါ်မှာရှိတဲ့လူတယောက်ချင်းစီရဲ့တန်ဖိုးပဲဆိုတော့ဒီစိတ်သက်ဖောက်ပြန်နေတဲ့အတွက်ဒါလည်းဝမ်းမနေဘူးပဲကိုစန်းစော်ထွေဟာဘက္ကတာများအဖွဲ့ချုပ်မှာပါဝင်လှုပ်ရှားခဲ့မှုနဲ့ထောင်ဒဏ်36နှစ်ချမှတ်ခံခဲ့ရပါတယ်။ထောင်ထဲမှာ73နှစ်ကြာနေခဲ့ရပြီး2012ခုနှစ်မှာပြန်လည်လွတ်မြောက်လာခဲ့တဲ့သူဟာထောင်ထဲကအတွေ့အကြုံတွေကိုပါဖော်မန့်အမှုပညာနဲ့ပြန်လည်ဖန်တီးပြသခဲ့ပါတယ်။ဒီနေ့အိမ်ကထောင်ဝန်သားလာသွားတယ်။ဟုတ်ဟုတ်အမေရဲ့အမရဲ့လာတယ်ပေါ့။ဟုတ်အဲမီရိုရဘီဒင်းတွတ်တွတ်တယ်တွတ်တွတ်တော့ဘီဒင်းဆရာကနေပြီးတော့ရေတရပေးလိုက်တယ်တဲ့အိမ်ရှိမှာအခရီးပင်ဆိုင်ပေါ့ခရီးပင်ပွင့်ရင်ကျွန်တော်လွတ်မယ်လို့ပြောလိုက်လို့တဲ့အမေကအိမ်ရှိမှာခရီးပင်ဆိုင်ထားတယ်ဟုတ်ဟုတ်အမေကတော့သူစိတ်ပြေစိတ်ပြေချောင်ရှောက်လို့တာပေါ့ဗျာအဲ့လိုမျိုးဟုတ်ဟုတ်အခုတော့အစားငိုရေနဲ့ပြန်သွားတာပေါ့ဟုတ်ဒီနှိမ့်ဆက်ညင်မှန်မှုလို့ပြောလိုက်ရင်လူတွေကရိုက်နှက်ကိုယ်ပြေတန်ရအကြီးရတဲ့ဟာကိုပဲနှိမ့်ဆက်ညှိမှန်မှုလို့ထင်နေကြတယ်တကယ်တမ်းကျတော့စိတ်ပိုင်းဆိုင်ရာညှိမှန်နှိမ့်ဆက်မှုဟာပိုပြီးတော့ကြီးတယ်တန်ရအနာတရနဲ့ရတဲ့လူတွေလည်းများတယ်ပေါ့နော်အဲဒါကြောင့်မို့လို့အဲ့ဒီဟာတွေကိုပိုပြီးတော့သတိထားမိအောင်ကျွန်တော်တို့ပညာတွေတင်ပြတဲ့အခါမှာဒါတွေကိုပိုပြီးတော့လုပ်ပြတယ်ပေါ့ installation လုပ်တဲ့အခါမှာပဲဖြစ်ဖြစ် performance လုပ်တဲ့အခါမှာပဲဖြစ်ဒါတွေကိုကျွန်တော်ထည့်ပြီးတော့ပေါ်ပြတယ်တင်ပြတယ်ဒါမျိုးကျွန်တော်စူးစမ်းပြီးလုပ်ပါတယ်ဟုတ်ဒီနှုန်းကအတိုင်းအတာတွေလည်းဆိုရင်စိတ်မကောင်းရုံပြင်ရတော့ဘာမှအတတ်နိုင်ဘူးဟုတ်တယ်မလားအကြီးကတော့လမ်းမမဟုတ်ရောက်နေပြီလမ်းမမဟုတ်ရောက်နေတဲ့ခါကျမှကူလိုချင်တဲ့အတိုင်းအတာပေါ့ဟုတ်တယ်မလားအခုဆိုရင်လည်းပွင့်နေတယ်ပြောရင်ဝန်ထမ်းတွေလည်းလွတ်လပ်နေမှာအတိုင်းအတာတစ်ခုကြီးရရင်တော့ဝန်ထမ်းတွေစားနေစီရတော့စီရတော့ဘောရတယ်မဟုတ်ဘူးကျတော့ငိုကြက်တဲ့ခါကျတော့အထက်ကကလေးလေးပဲကြာတော့လေတကယ်တွေ့ကြည့်တော့အမှန်တန်စိတ်မကောင်းနေရဘူးဘယ်လိုကောင်းမလို့တော့ဒါအဖြစ်နေပြီတော့မီးလောင်တန်းသမဲုံအမဲပဲရှိတော့တာကိုယ့်ရဲ့စားဝတ်နေရင်ကို့မိသားစုအရေးကိုငဲ့ပြီးတော့အပေါ်ကခိုင်းတိုင်းလုံမယ်ဆိုတာအုံတော့မရှိတဲ့တရိတ်ဆန်မှမဟုတ်တာအပေါ်ကနေကဲမင်းတို့အကုန်ချီးစားမစားရင်အကုန်လုံပြုတ်ဝင်ဆိုရင်စားမလားဒီနေ့ဒီချိန်မှာဘာထောင်ပိုင်းဖြစ်နေလဲခစ်စနစ်ကလည်းပဲဒီနေ့ဒီချိန်တိုင်းဒီမော်ရတိုင်းဖြစ်နေတယ်အကျဉ်းသားလည်းပဲအဲ့ဒီအလားတူပဲရက်ဒီချင်းမျိုးနဲ့တုံ့ပြန်တယ်ဆိုရင်ဘာမှရွေးချယ်တာလည်းမရှိပါဘူးလိပ်ပြာတန်တန်တောင်းကြည့်အောင်ဆောင်ရမှာပါဒါခိုင်းရင်လုံးမှာပဲတောင်းကြည့်အောင်လုံးမှာပဲအခုဝန်တိုင်းဖြစ်ရင်ခိုင်းရင်လုံးအောင်မှာပဲဆိုရင်ကျွန်တော်တရိတ်ဆန်ပါလို့သာဝန်ခံလိုက်တော့လို့အဲ့လိုပြောချင်တာ
Nyeza Tomuji Umin Tangaro, Tongo and Shisa Gogu Nika, too low yet rene Patabi, Mankanello, Yonji Zeva. Say Soyaga, when Henry said that Anita, a gay papu, Mimiane, Migunu, a soya, the bojao, Umin Tanga, Mapi Nangere, a dread, D. Pipia Pipawi, Nejo Jama, Dugu, Yaruga, Napi gave a day. And the Liva Lugas are mule, you, Chunyo, no? Through a legging to opine, let Bazi opine, let them be on it. Pidole. ตรุอลูจะอภิเมวิบญาณเนาะเลยเวอลุผุบิเตะคาจะรออ๋ออนาญินสนิทสุราหาอนาญินสนิทโกไกลด้วยจิตตรงเนี่ยอนาญินสุราตึกขาเมล่ะยีล่ะนะลูกค่ะเตยาเมล่ะยีล่ะกุนตึกขาเกเมล่ะยีล่ะตัตติจองล่ะยีล่ะถ้าไปเลยคุโลผิดซูမျိုးริวนองเบนักงานเอเจนต้าออกมาผิดสีจิมุละสิโซยากาต่ํารวาเวผิดๆนักงานเอเจนต้าริวอุบริเมนึกเสร็จตาမျိုးริ นอกวินันนี่ก็เลยอจินตาริบ่มาอปวะไข้โลบาสุบิ๊ดโลอัตตาเดปูบิ๊ดเยสัตตาริบ่โลงว่าเปี่ยวกวยตั้วสิจินเลยโลเปียวจินน่ะเสียนนาจินสนิทไม่ရှိရင်ตรุละไม่มีเสียจองไม่ရှိอูตรุละอกองเลยพอเสียจองไม่ရှိอูเออดิโลพี่อ่ะမျိုးดิไม่ผิดโบด้วยเสียนนาจินสนิทมาตาวน์ရှိတယ်ตูรีเด้อ่ะสกาပြောจินซုံตูก็တော့กูจุจิกินย่อมกูซูเมนโนเนาะไอ้อุเมตันโนอุตมังลวนโนอุตมังลวนสุละกูเล่ชิอัตชิเทียนย่าရှိเน Facebook มาจนตู้ ပုံနေမြင်တယ်အဲချမ်းချမ်းသာသာပဲပျော်ပျော်ရွှင်ရွှင်နေနေတယ်မိသားစုတွေကျွန်တော်တို့ဘက်မှာအာဂရမထားဘူးဒါပေမဲ့မမေ့ဘူးကျွန်တော်တို့ဒါပေမဲ့လို့ဓာရီကိုဖြစ်အောင်လုပ်ခဲ့တဲ့စစ်အာဏာရှင်စနစ်အပေါ်မှာတော့ကျွန်တော်အာဂရကြီးကြီးထားတယ်စစ်အာဏာရှင်စနစ်ကိုပို့ပြီးအမြင့်ခိုင်တဲ့ခိုင်အောင်လုပ်ခဲ့တဲ့ခင်ညွန့်လိုလူမျိုးတော့ကျွန်တော်အာဂရကြီးကြီးထားတယ်ထောင်900ဆက်ထောင်လို
ထမ်းဆောင်နေပါတယ်။သူဟာနောက်တစ်ချိန်မှာစစ်အစိုးရရဲ့ဝန်ကြီးချုပ်တာဝန်ကိုရယူထမ်းဆောင်ခဲ့ပါသေးတယ်။2004ခုနှစ်မှာတော့သူ့ကိုအဂတိလိုက်စားမှုဆွဆွဲချက်နဲ့စစ်အစိုးရကနေအကြေချုပ်ချမှတ်ခဲ့ပါတယ်။2012ခုနှစ်မှာပြန်လည်လွတ်မြောက်လာခဲ့ပြီးရန်ကုန်မြို့မှာနေထိုင်နေပါတယ်။1989ခုနှစ်ပေါ့အဲ့တာရီထောင်မှာဖြစ်သွားတဲ့ကိစ္စဘာကြီးတာဝီထောင်မှာနိုင်ငံရေးကျင်းသား95ယောက်ကိုထောင်ဝိုင်းပြီးတော့နှိမ့်ဆက်နှိမ့်မှန်းတဲ့ကိစ္စပါပေါ့အဲ့ကိစ္စကအဘာလို့ကအထက်ကနေခိုင်းလို့သူတို့လောက်ရပါတယ်ဆိုတော့ပြောလို့ပေါ့ဟာဒီမဲ့ထောင်ကဒီမဲ့တို့ခိုင်းတာမဟုတ်ဘူးကွထောင်ကထောင်မန်ယူရယ်ဆိုတာရှိတယ်ထောင်မန်ယူရယ်အတိုင်းသူတို့လုပ်နေတာပဲကွဟာငါတို့ခိုင်းတာမဟုတ်ဘူးထောင်အချင်းကြတာရယ်အချင်းထဲမှာအဲဘယ်လိုလောက်ရမယ်ဘယ်လိုသူတို့နှိမ့်ဆက်ရမယ်ဘယ်လိုနှိမ့်မှန်းရမယ်ဆိုတာမရှိဘူးကွဘယ်လိုနှိမ့်ဆက်ပါဘယ်လိုခိုင်းဘယ်လိုလောက်ပါဆိုတာဘတော်မှမပြောဘူးကွာဟာငါတို့ခေါင်းဆောင်ဆိုတာအဲ့လိုဟာမျိုးအဲ့လိုစိတ်ဓာတ်မျိုးမရှိဘူးကွာမရှိဘူးတမိုင်းတစ်ခုမှာဒီလိုနှီးကုန်းချုပ်သွားပြီးတော့လှုပ်ချင်သူလှုပ်လို့ရသွားတယ်ဆိုတာမျိုးတော့အဖြစ်မခံဘူးဘယ်လိုပဲဖြစ်ဖြစ်ကိုတောင်ကိုကိုယူတတ်ရတယ်ဆိုတဲ့အသည့်ကိုတော့မင်းတို့ရစေချင်တယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့နှစ်နာချက်ဒီကျွန်တော်တို့ရဲ့ဆုံးရှုံးမှုဒီတည်ဆုံးခဲ့တာမျိုးပြန်တောင်းဖို့ဆိုတာအမတန်ဝင်လေးနေသေးတာပေါ့နော်ဘာလို့တောင်းလိုက်ရမှာမဟုတ်ဘူးလေအော်သူကဖွဲ့စည်းပုံနဲ့မှပြောတာလေ။နောက်ကြောင်းမြန်တက်ရောက်မှုရှိစရာဆိုတဲ့ပုံမှတ်ကထည့်ထားတယ်။ကျွန်တော်ဥပမာကျွန်တော်ဆယ်ချက်ရိုက်ခံရတယ်ဆိုရင်အေးရိုက်ခဲ့တဲ့လူဆယ်ချက်ပြန်ရိုက်ချင်လို့ကျွန်တော်လုပ်နေတာမဟုတ်ဘူး။အဲ့လိုမျိုးပဲဘသူကပဲသူ့ကိုဆယ်ချက်ပြန်ရရိုက်ဆိုတဲ့ဟာမျိုးကျွန်တော်လုပ်နေတာမဟုတ်ဘူး။အဓိကကတော့ဒီအချိန်တွေတခုကိုကျွန်တော်ဖြတ်တန်းခဲ့တယ်။အဲ့ဒီဖြတ်တန်းခဲ့မှုကအချိန်ကြီးမဟုတ်ဘူးဆိုတဲ့ဟာကိုလည်းပဲအဲဒါကျွန်တော်ပြောပြခြင်းလဲနောက်တစ်ခုကြတဲ့အခါကျတော့အဓိကကကျူးလွန်ခဲ့တဲ့လူတွေကဘလောက်ပဲကျူးလွန်ဟိုစားဒီအဖြစ်ရမှန်တွေကဘယ်တော့မှပျောက်ဆုံးမသွားဘူးဆိုတာကိုသိအောင်ကျွန်တော်တို့ကျွန်တော်ဒါကိုလောက်တာဖြစ်တယ်